Chasigo, Abini Jari, Chasichi, Nigore, Chasichi, Praetor, Alome, Milapone, Piso Javasilo, Usopama, no consata, Lobare, Chasidrinu, Chasi Jari, Gobe, Tita, Poma, Disapinate, Genoa, CBTV, Juju Chenene, Fibu Pish, Regan, Len, Nigori, Alomu, Pianabido, Josu Libare, Tom and I met Vilima, Johnny, Chasidrin, Chasi Jani, Dipu, Susi Vido, Tessa, Popia Tobima, Pibare, Chasidrinigo, Chained Pieni, Amena, Pashubo, Dua, Loma, Alla Jari, Nigori, Dua, Johnny, Yuevare. ပြမောင်းသတင်းပုံးနေကတော့လက်ရှိကျွန်တော်ချက်စီအသင်းအနေနဲ့တိုက်စစ်ခံရနာကိုမြင့်တင်နိုင်ဖို့အတွက်နောက်ထပ်ပြင်ပကစားသမားတွေကိုကြည့်နေတဲ့အချိန်မှာဘိုင်းမြူနစ်အသင်းရဲ့တိုက်စစ်ကစားသမားဖြစ်သူဆာ့ရှ်ကနာဘရီရဲ့အတိတ်နျူးစ်လေးကိုတင်ပြချင်ပါတယ်လက်ရှိချိန်မှာချက်စီအသင်းတာဝန်ရှိသူတွေအနေနဲ့ဘိုင်းမြူနစ်အသင်းထံကနေပထမဦးဆုံးတစ်ချက်အနေနဲ့သိချင်တာကစတက်ကနာဘရီကို ဘိုင်းမြူနစ်အသင်းနေနဲ့ဘလိုမျိုးသဘောထားရှိတယ်လဲဒီနေရာဒီ တည်ကျင်နေတယ်အဲ့ဒီအတွက်ချက်စီသင်းဟာစုံစမ်းမှုတွေကိုတောက်လျှောက်ပြုလုပ်ရရှိတယ်ဆိုပြီးစပော့ဖိုင်းကတော့ဖော်ပြလာခဲ့တာပဲဖြစ်တယ်။တော်မတ်ဒူကေဟာဆိုပါဂျာမနီလက်ရွေးစင်ကိုအမှန်တကယ်ကျွန်တော်တို့အသင်းရဲ့စကွတ်မှာဖြစ်တင်းကျင်နေတာဖြစ်တယ်။လောလောဆယ်မှာတော့ဘိုင်းမြူနစ်အသင်းဘက်ကချက်စီသင်းထံရတီးပြအကြောင်းပြန်လာမျိုးတော့ မရှိသေးပေမဲ့သူတို့ကလည်းတိုက်စစ်ကစားသမားတွေကိုဖြစ်တင်းထားတဲ့အချိန်မှာဆာ့ရှ်ကနာဘရီကိုထိုက်တဲ့နယ်ပြောင်းရွှေ့ခြင်းရလို့ရှိရင်တော့ရောင်းချသွားနိုင်မယ်အနေထားမျိုးမှာရှိတယ်ပြီးတော့တစ်ဖက်မှာလည်းသူတို့ဟာကစားသမားတွေခေါ်ယူတဲ့နေရာမှာငွေလိုနေတယ်လို့လည်းတချို့သော reply မျိုးတော့ချက်စီသင်းထံပြန်ကြားထားတာမျိုးတော့မရှိသေးဘူးလို့ကျွန်တော်သိရတယ်တော်တော်လည်းချက်စီသင်းဟာဒီကစားသမားကိုဒါနောက်ထပ်transfer target တစ်ခုအနေနဲ့ ဒါလာမယ့်ရက်တွေမှာအမှန်တကယ်စူးစမ်းသွားဖို့ရှိနေတာပဲဖြစ်တယ်။ဒါလက်ရှိအချိန်မှာဆိုလို့ရှိရင်ချက်စီသင်းရဲ့နီးပြဖြစ်သူတော်မတ်ဒူခေကိုရိုင်းကလည်းအသင်းရဲ့တောင်းပန်အားကိုအများကြီးဒါမြင့်တင်နေတယ်။အနေအထားမျိုးမှာရှိနေတာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ချက်စီအသင်းအနေနဲ့ဒါမျိုးဒါကျွန်တော်တို့ဒီပြိုင်ဘက်အသင်းတွေထံကနေပြီးတော့ကစားသမားတွေကိုစောင့်ကြည့်နေတဲ့အချိန်မှာပဲကျွန်
ကျွန်တော်တို့ဒီလီဂလာရယ်ရပိုးတွေရလာစီကိုအသင်းအနေနဲ့တကယ်သဘောကျနေတာဖြစ်တယ်။ချက်စီးတဲ့အနေနဲ့လက်ရှိအချိန်မှာလာစီကိုအသင်းထံပြတ်သားတဲ့တုတ်ပြန်ချက်မျိုးပေးထားတာမျိုးမရှိသေးတဲ့အပေါ်မှာတော့လာစီကိုအသင်းအနေနဲ့စောင့်ဆိုင်းနေရတာဖြစ်တယ်ပေါ့။သူတို့ပြန်ချက်စီးတဲ့ဟာလော့တ်ချီရဲ့ဆက်ချူရီရှင်းနဲ့မဟုတ်ဘူး။အသင်းမှာရှိနေတဲ့ရောင်းချမဲ့စားသမားတွေရဲ့ဆက်ချူရ
signing မျိုးကိုပဲစောင့်ဆိုင်းနေတာဖြစ်တယ်ပေါ့နော် Chelsea နဲ့ Napoli ကြားမှာ fully agreement ရပြီဆိုလို့ရှိရင် Koulibaly နေနဲ့ Chelsea ကိုပြောင်းဖို့အတွက်အသင်းဖြစ်နေတယ်ဆိုပြီးတော့ဆိုလာတယ် Fabrizio Romano ရဲ့ပေါ်ပြချက်ရဆိုလို့ရှိရင် Koulibaly နေနဲ့သူနောက်ထပ်ကစားရမယ့်အသင်းဟာ Chelsea သင်းဖြစ်တယ်လို့ကိုဆုံးဖြတ်ထားပြီးဖြစ်တယ်လို့ကျွန်တော်တို့တွေသိရတာပဲဖြစ်တယ်လောလောဆယ်မှာတော့ Chelsea နဲ့ Napoli ကြားမှာ price နဲ့ပတ်သက်ပြီးတော့ညှိနေတယ်လို့ကျွန်တော်တွေကြားရတယ်ညီလေးဆိုတော့လေကျွန်တော်တို့အများကြီးညှိရမယ့်အနေထားမျိုးတော့မဟုတ်ဘူး။နာပိုလီသင်းဘက်ကယူရိုတန်40လိုချင်နေတယ်လို့ဒီမာစီရိုကတော့ဖော်ပြထားတယ်။ရော့စင်မှာ Chelsea သင်းကနာပိုလီသင်းကိုပထမကမ်းလှမ်းချက်ကနဦးကမ်းလှမ်းချက်ကမ်းလှမ်းခဲ့တယ်။အဲ့ဒီကမ်းလှမ်းချက်မှာတော့ Chelsea သင်းကယူရို35သန်းနဲ့ကမ်းလှမ်းခဲ့တာလို့သိရတယ်။ဒါကြောင့်နောက်ထပ်ယူရို5သန်းလောက်ပို့ပြီးတော့လိုချင်နေတယ်အထူးသဖြင့်တော့ဒါကျွန်တော်တို့နာပိုလီဘက်ကလိုချင်တဲ့ option မျိုးကတော့ယူရို40 sorry ယူရို38သန်း plus ယူရို2သန်းပေါ့နော်အားလုံးပေါင်းယူရို40ရှိတဲ့တန်ကြေးမျိုးနဲ့ဒါကျွန်တော်တို့ကူလီပါလီကို Chelsea သင်းထံရောင်းချဖို့အတွက်ပြင်ဆင်နေပြီပဲဖြစ်တယ်ဆိုတော့ကူလီပါလီဟာ Chelsea သင်းရဲ့ဒုတိယမြောက်ခေါ်ယူဖို့ဖြစ်ဖို့တော်တော်လေးနှိမ့်ဆက်နေပြီဖြစ်တယ်အဲ့ဒီတည်းဟာအထူးသဖြင့်တော့ဒီမတ်ထရိုင်းဒီလေးကိုဘိုင်မြူနစ်သင်းထံရောင်းချပြီးတော့မတ်ထရိုင်းဒီလေးရဲ့နေရာမှာ replacement တစ်ခုအနေနဲ့ကူလီပါလီကိုချိန်ရွယ်နေတဲ့ Juventus အသင်းအတွက်တော့အခက်အခဲတစ်ခုဖြစ်သွားပြီးတော့ကျွန်တော်တို့မတ်ထရိုင်းဒီလေးရဲ့ပြောင်းရွှေ့ပုံမှာလည်းအနေနဲ့အများစုလို့သွားပြီးတော့တက်ရောက်နိုင်တယ်ပေါ့နော်ဒါကတော့ Chelsea သင်းရဲ့အကွက်တော်တော်လေးလှတယ်လို့ပြောလို့ရတယ် Chelsea ကဒီလစ်ကိုအမှန်တကယ်ကြိုးစားခဲ့တာဖြစ်တယ်သို့ပေမဲ့ Chelsea ကိုမျောလင်းချက်တွေပေးပြီးမှဘာမျိုးနဲ့အသင်းကိုပြောင်းဖို့အတွက်တတိယနေထွက်လာတဲ့အခါမှာဒါကျွန်တော်တို့ Juventus ရဲ့လို့ခေါ်မလဲ target တစ်ခုပေါ့နော် Juventus ရဲ့ဒီ strategy တစ်ခုကို Chelsea သင်းနေနဲ့ရိုက်ချိုးပလိုက်တယ်လို့တော့မှပြောလို့ရတယ်ဒါပေမဲ့ဈေးကွက်တွေမှာတော့ကစားသမားတွေအများကြီးရှိတဲ့ Juventus အသင်းနေနဲ့ပြန်ပြီးတော့ပါတီကောင်ပါတီနိုင်တယ်ဒါပေမဲ့ Chelsea ကတော့ Juventus ကိုဒါတကွက်ပြသွားပြီလို့ပြောလို့ရတာပဲဖြစ်ပြီးတော့လက်ရှိချိန်မှာဒီ Koulibaly ကိုခေါ်ယူမဲ့ situation နဲ့ပတ်သက်ပြီးတော့ Chelsea ပြိသက်တွေကြားမှာတော့သူလောသူလောအနေထားမျိုးလေးတွေရှိတယ်ချိုးပြိသက်တွေကလည်းအသက်ကြီးပြီပါ냐ဆိုပြီးပြောကြတယ်ပေါ့နော်ချိုးပြိသက်တွေကတော့လည်းတကယ်ကိုဒီသူ့ရဲ့မာမာထန်ထန် aggressive ဖြစ်ဖြစ်ကစားနိုင်တဲ့အနေထားတွေကြောင့်သဘောကျကြတယ်ပြီးတော့သူ့ရဲ့ leadership skill ပေါ့ဗျာသူဒီအသိကောင်းဆောင်ဖြစ်တာဝန်ယူထားတဲ့အနေထားမျိုးတွေအများကြီးရှိတော့တရားဝန်ဆေးပါးနဲ့သူနဲ့ပေါ့ဆိုတာဆေးပါးတော့နဲ့အသက်ကြီးပြီသူကလည်းအသက်ကတော့လောလောဆယ်မှာကြည့်ပြီလို့တော့ပြောလို့လည်းရတယ်ဒါပေမဲ့အရင်ကြီးကြီးတဲ့ထဲမှာတော့မပါသေးပါဘူးဒါပေမဲ့အစီအပြေနိုင်မယ်လို့ကြိုးလို့ပြောလို့နေတယ်ဒါပေမဲ့ Chelsea ကကူလီပါလီနဲ့ပြီးမှာတော့မဟုတ်ပါဘူးနောက်ထပ်ကစားသမားတစ်ယောက်ကိုချိန်ရွယ်နေပါတယ်အဲ့ဒါကတော့ Rosen မှာ Thomas Tuchel အနေနဲ့ကစားသမားတစ်ယောက်ကိုချိန်ရွယ်ထားတယ်ပေါ့နော် Rosen ပထမတစ်ယောက်ကတော့ဒါကျွန်တော်ရဲ့ Julius Kunti ဖြစ်တယ်အကယ်၍ Julius Kunti ရဲ့ situation ကဘလို့မှအဆင်မပြေဘူးဆိုလို့ရှိရင် Paris Saint-Germain ရဲ့နောက်ခံကစားသမားဖြစ်သူကျွန်တော်တို့ Presnel Kimpembe ကိုလည်းတော်မတူခဲ့နေတဲ့အလိုရှိနေလို့သိရတယ်ဒါပေမဲ့ဒီနှစ်အောင်ဆုံးကတော့ Rosen မှာခံပါပေးရဲ့ saturation ကတော့ Paris Saint-Germain ကဘာမှတုံ့ပြန်ထားခြင်းမရှိဘူးအဲဒါပေမဲ့ Julius Kunti ရဲ့ saturation ကတော့ Chelsea သင်းနေနဲ့ပြန်ညှိဖို့ကခက်ခဲနေတယ်အဲ့ချိန်မှာဒါနောက်ဆုံး target တစ်ခုကဒါကျွန်တော်ခဏလာပြောလို့ Nathan Aki ပဲဖြစ်ပါတယ် Nathan Aki ကိုတော့ Rosen မှာကျွန်တော်တို့လက်ရှိတက်တဲ့ report တွေရာ Athletic တို့ဘာလို့ပဲဖော်ပြချက်တွေမှာဆိုရင် Chelsea သင်းဟာပေါင်55တန်ဝန်းကျင်နဲ့ Nathan Aki ကိုခေါ်ယူဖို့အတွက်တော်လေးနီးစပ်နေပြီလို့သိရပါတယ်အကယ်၍နေသန်အကီကိုခေါ်ယူနိုင်မယ်ခူလီပါလီကိုခေါ်ယူနိုင်မယ်ဆိုလို့ရှိရင်တော့ချက်စီအသင်းရဲ့ဒီလူခေါ်ယူမှုအနေထားကဒီရာသီမှာဒီခံစစ်အတွက်ကအတိုင်းအတာတစ်ခုထိပြီးမြောက်သွားမယ်အနေထားမျိုးရှိတယ်လို့လည်းဒါကျွန်တော် report တွေကရေးသားနေကြတာပဲဖြစ်တယ်ပေါ့နော်ဆိုတော့နေသန်အကီကလည်းတော်တော်လေးကိုအခုချိန်မှာချက်စီအသင်းခေါ်ယူနိုင်တဲ့ possible target တစ်ခုအနေနဲ့ရှိနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်လောစင်မှာကစားသမားတွေ၃ယောက်ပေါ့နော်ခူလီပါလီရဲ့နေသန်အကီရဲ့နောက် search Gnabry တို့ရဲ့ဒါ saturation တွေကိုကျွန်တော်တို့အနေနဲ့စောင့်ကြည့်သွားမှာဖြစ်ပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ရဲ့ဒီ Ryan Sterling ဟာဆိုလို့ရှိရင်သူ့ရဲ့အသင်းပေါ်အသစ်တွေနဲ့ပူးပေါင်းမှုအတွက်ဒါ USA ကိုထွက်ခွာသွားပြီးဖြစ်ပါတယ်ကျွန်တော်ဒီ view ရိုက်တဲ့အချိန်မှာတော့မှသူ့အနေနဲ့တော်တော်ကြီးရောက်နေတော့ပါပြီဆိုတော့ Sterling အနေနဲ့လက်မှတ်ထိုးပြီးသွားပြီလို့သိရပါတယ် Chelsea တင်းနဲ့အားလုံး completeဖြစ်သွားပါပြီ Ryan Sterling Chelsea ကစားသမားဖြစ်ကိုဖြစ်သွားပြီဖြစ်ပါတယ်ဆိုတော့တချို့ညီကိုတွေကတော့သိပြီးသားပါတချို့ညီကိုတွေကတော့နည်းနည်းလေးအဆက်ပြတ်နေတယ်ထင်ပါတယ် Sterling ဟာ Chelsea ကစားသမားလုံးဝဖြစ်သွားပါပြီအဲဒီနောက်မှာလည်းကျွန်တော်တို့ရဲ့လူငယ်တိုက်စစ်ကစားသမားလေးဖြစ်တဲ့ Armando Broja ဟာဆိုလို့ရှိရင်လည်းဒါကျွန်တော်တို့အသင်းနဲ့ပူးပေါင်းမှုအတွက်ဒါ American နိုင်ငံကိုဒီတစ်ပတ်မှာပဲထွက်ခွာမှာဖြစ်တယ်လို့ David Austin ကဖော်ပြလာခဲ့ပါတယ်ကနဦးမှာတော့ Chelsea သင်းတာဝန်ရှိသူတွေနေကျွန်တော်တို့သူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့အတွက်အသင်းနဲ့တူချက်ချင်းလိုက်ပါသွားခြင်းမရှိဘဲနဲ့စောင့်ဆိုင်းနေတယ်လို့ယူဆရတဲ့ Armando Broja ဟာလောလောဆယ်မှာတော့ဒါအသင်းနဲ့ပူးပေါင်းမှုအတွက်ကိုပဲဆုံးဖြတ်လိုက်ပြီးတော့သိရပါတယ်ကျွန်တော်ကတော့လေဖြစ်နိုင်ရင်ဒီတိုက်စစ်နေရာအတွက်ပေါ်တော့ Varna Armando Broja Kai Havertz 3ယောက်ပို့တည်ပြီးတော့3တင်းနဲ့3ကြီးတင်းနဲ့လို့တော့ကျွန်တော်နေတော့မြင်ပါတယ်
wayang zat mau jitu u koyu, mesule koyu bo, nama amanu bro jago ro, lama aji sunlo lay dah miuro, apa dia bulu ro jono ni nero, dah yusa mida be apa barang, aina maro jono rejenga tu ye di naga ne pada biro, no chasi de ma caji zana imla sule megon bo, tu ha hong enge ligre ga chasi prida tiap apa kira apa de, di luben lagi cima tu abe de tema tu ha tu ye nama bo yitu nange re. Tu ni nak sabi ni ni dia tuah tifilin ha totally wanda je apa je tu dole be polong loka ma pamasu apa ni ni apa ni ni yang ni pada beliau tu ni ni jodoh beliau kamera jadi matu lah tu dole tijara tu garo lesi tu ha ceci dia mak sani lah apa beliau ti dia ni mak sabi ada apa ma rejain ni ni yang gua ma pasu mi jang pasu ager apa je now lesi dia ni lah ni pada beliau le yang biasa sabi yang le dua je masih babu lo rejain garo pasu ager ni. Terus mah biang leri, nyaji belok tabi, metro ye udi cepat naik garu biang leri tu aje masih u cecih deh ha superari dua. Amiran type ku ni mah deng deng cipta superior tu aje semua tu aje ramai cipare. So dari garu di video macam no tensa biji ne cecih deh cecih jauh alir cipare. Jemput ni guru je, abis jari tu aje no cecih nyaji deh ne. Sombri cecih biji ni guru alam ni cecih nyaji deh mari. Jono garu cecih deh ne cecih jauh ni guru amiran tensa biji ne pusawa cipare. Alam guru nak deh cecih deh ne cecih jauh ni ne. Biar tu bapak see you next video bye.